လုံညိုရဲ့အခြေအနေကြောင့်တနိုင်ငံလုံးအပြစ်ခတ်ရဲစည်ရေးသဘောတူစာချုပ် NCA ကိုတိုင်းသားလက်နက်ကိုင်16ဖွင့်နေတာလက်မှတ်ရေးထိုးဖို့ဆုံးဖြတ်လိုက်တာဖြစ်တယ်လို့မြမငင်းရည်ပြန်လည်ထူထောင်ရေးဘူဌာနကပြောဆိုဝင်ရှိသူတယောက်ကပြောဆိုပါတယ်ဥက္ကသတင်းပေးပို့ထားပါတယ်နော်တိုင်းသားလက်နက်ကိုင်ခွဲထွက်အဖွဲ့တွေကစိုးရနဲ့အပြစ်ခတ်ရဲစည်ဖို့ကလန်းနာတွေရှိပေမဲ့လုံညိုရဲ့အခြေအနေကိုတွက်ဆပြီး16ဖွင့်နေတာလက်မှတ်ရေးထိုးဖို့ဆုံးဖြတ်လိုက်တယ်လို့မြန်မာငြိမ်းချမ်းရေးစင်တာကစစ်ဘက်ဆိုင်ရာပြောရေးဆိုခွင့်ရှိတဲ့ပုဂ္ဂိုလ်တူကအခုလိုပြောဆိုလိုက်တာပါအဓိကစဉ်းစားချက်ကတော့ကျွန်တော်နားလည်တာကတော့လုံခြုံရေးအပေါ်မှာအခြေခံတယ်လို့ကျွန်တော်နားလည်တယ်ဥပမာဒီလက်နက်ကိုင်အဖွဲ့တွေကိုအပြစ်ခတ်ရက်တဲ့အဖွဲ့လို့အတိမတ်ပြုပေးလိုက်ပြီဆိုတာနဲ့နေရာပေးရတဲ့ဟာတွေရှိတယ်ဟာပြီးတော့ဒီပြည်တွင်းမှာဝင်ထွက်သွားလာတဲ့သွားလာခွင့်တွေပေးရတဲ့ဟာရှိတယ်အဲ့တော့နေရာပေးတယ်ဆိုလို့ရှိရင်ခုနကဒီလူစုတဲ့လက်နက်စုတဲ့ကိစ္စတွေနောက်မှဆက်ဖြစ်လာတယ်ဆက်ဖြစ်လာပြီးတချို့အဖွဲ့တော်မူရစီဘပြဿနာရှိတယ်အဲ့လိုနေရာရပြီဆိုလို့ချင်းမူရစီဘလုတ်တဲ့ပြဿနာတွေလည်းရှိလာထုတ်လုတ်တဲ့ပြဿနာတွေလည်းရှိလာတယ်ရှိလာတော့ဒီငင်းချမ်းရေးလုတ်ဖို့အတွက်ဆွေးနွေးပြီးတော့အပြစ်ရလိုက်တယ်ဒါပေမဲ့တချို့အဖွဲ့တွေကဒီငင်းချမ်းရေးထက်ကိုယ့်အဖွဲ့ကြီးထွားဖို့တို့ခုနကဒီခုနဝင်ွေရတဲ့ဟာတွေအင်အားချဲ့တဲ့ဟာတွေဖြစ်လာတော့ငင်းချမ်းရေးကိုပို့ပြီးချိန်ချောက်တာတွေဖြစ်လာတဲ့ပြဿနာတွေလည်းရှိခဲ့မှုတော့ရှိခဲ့တော့အဲ့ဒီပေါ်မှာစဉ်းစားပြီးတော့ဘာလို့လုံခြုံရေးပေါ်မှာအခြေခံပြီးစဉ်းစားပြီးတော့16ဖွဲ့နဲ့စရင်ပိတ်လိုက်တာလို့တော့ကျွန်တော်တို့ကတော့နားလည်တယ်ပေါ့နော်အစိုးရအနေနဲ့ဇွန်လအတွင်းလက်မှတ်ရေးထိုးနိုင်ဖို့စီစဉ်နေတဲ့ NCA စာချုပ်မှာအပြစ်ခတ်ရက်ဆဲပြီးသားဖြစ်တဲ့14ဖွဲ့အပြင်ကချင်လွတ်မြောက်ရေးအဖွဲ့ KIO နဲ့တအောင်းပလောင်လွတ်မြောက်ရေးတပ်မတော် TNLA တို့ပါပါဝင်လက်မှတ်ရေးထိုးနိုင်ဖို့စီစဉ်နေတာဖြစ်ပါတယ်ချက်ချင်းအကုန်လုံးမရပါဘဲလဲတစ်ခုပြီးတစ်ခုလောက်ကောင်းမြန်နေထားတော့ဟုတ်ဘူးဆိုတော့လေဒါလောက်တော့ဘူးတော့ဟိုမူလာတဲ့သဘောထားရှိပါတယ်ဘာသာအခြေအနေမတူတဲ့အပေါ်မှာအဲ့ဒါကလည်းလက်မခံနေတဲ့အပေါ်မှာမထိုးရလည်းမထိုးအခုကကျွန်တော် NCC ဒီထက်မှလည်းတချို့ကလက်မရေးထိုးတော့ပြီးသားပဲတချို့ကလက်မမယူသေးတော့ဘူးစပါတော့ဒါမဲ့ကျွန်တော်တို့ကတော့အကုန်လုံးပါဝင်နိုင်မယ်ဆိုလို့ရှိရင်အကောင်းဆုံးပဲလို့ပြောတိုင်းရင်းသားတွေကိုစားပြုဆွေးနွေးနေတဲ့တနိုင်ငံလုံးပြစ်ခတ်ရဲစေးညှိနှိုင်းရေးအဖွဲ့ NCC ဒီကတော့အစိုးရနဲ့ပနာမသဘောတူထားတဲ့ NCA မူကြမ်းပါအချက်တွေကိုတိုင်းရင်းသားခေါင်းဆောင်တွေနဲ့ညီလာခံတစ်ခုကျင်းပပြီးပြန်လည်ချပြဖို့ရှိနေပါတယ်တိုင်းဒါရီဘက်ကတော့လက်ရှိအစိုးရနဲ့ဆွေးနွေးနေတဲ့ NCCD အဖွဲ့ဝင်16ဖွဲ့အပါအဝင်ကြံတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကိုပါတပါးတည်းပါဝင်လက်မှတ်ရေးထိုးဖို့မျှော်လင့်နေကြပါတယ်ကျွန်တော်အာကာပါ